ဒီနေ့တော့ထိုင်းစတိုင်ပစုံမှုချင်းဆက်ဆွတ်ပြုတ်လေးလှုပ်ရှားမှာဖြစ်ပါတယ်။လောတယ်ဘာတွေပါလဲဆိုတာကျွန်တော်တစ်ချက်လောက်ကြည့်အောင်။ထိုင်းရအရသာကဲတစ်ခုပါမယ်။နနမင်းမြစ်ပါမယ်။ရှောက်ရွက်ပါမယ်။စပလင်ပါမယ်။ချက်သွန်ဒီပါမယ်။ငရုတ်သီးထောင်းတာပါမယ်နော်။ပြီးသွားရင်တော့ဒီပါဘေဘီကွန်ပါမယ်။ကောက်ရိုးမုံနဲ့ဝင်းနှင်းမုံပါပါမယ်။နောက်ပြီးတော့ဘေးပြားပြီးတော့ပစုံဒါတွေကိုအားလုံးပေါင်းပြီးတော့ဆွတ်ပြုတ်လေးတစ်ခုလုံးမှာဖြစ်ပါတယ်။ဒီဆွတ်ပြုတ်ထဲမှာပါပြီးဆိုရင်တော့ဒီဟင်းခတ်ဖို့အတွက်ပင်စိမ်းပါမယ်။နန်းမင်းပါမယ်။ရှမ်းနန်းပါမယ်။ဒါတွေအားလုံးကတော့ကျွန်တော်ဒီဆွတ်ပြုတ်ချက်သွားပြီဆိုရင်တော့ဝမ်းနေထပ်မှာဖြစ်ပါတယ်။ โอเคဒီမှာတော့ဆိုင်ရဝယ်လာတဲ့နှစ်တုံးလေးထည့်လိုက်ပါမယ်ဒီနာမည်အမြင့်ရှောက်ရွက်စပလင်းဒီထည့်မယ်ပြီးရင်ချက်တော့ချက်တော့လေးထည့်ပါမယ်ချက်သားမို့ဒီစုံလောက်ထည့်ပါမယ်ဒီဝိုင်းတော့ဒီမှာစုံလေးထည့်ပါမယ်နော်ဝင်းနေမို့ကောက်ရိုးမို့နော်ဘေဘီကွန်ဒီစင်ထည့်ပါမယ်โอเคဒါဆိုရင်ပဲပြားလေးထည့်ပါမယ်ဒီပြီးခေါင်းသားလေးထည့်ပါမယ်ပြီးတော့ရတော့ရတာတော့ဒီပြားကြီးလေးနဲ့ထည့်ပါမယ်ဆောင်းလေးထည့်လိုက်ပါမယ်โอเคကျွန်တော်နည်းနည်းလေးတပောက်အောင်မှုလိုက်ပါမယ်။ပြီးတော့ကျွန်တော်ဒီစူပါလေးတစ်ချက်ဆောက်ပါမယ်နော်။စားရမှုတွေကမနူးလွယ်တာဆိုတော့အရင်ကြာကြီးထားကြတယ်နော် စူလာပြီဆိုရင်တော့ကျွန်တော်ဒီဖုန်းလေးဖွင့်ကြည့်လိုက်တော့ဟင်းရစူနေပါပြီ။ဟင်းရစူနေပြီးအရောင်လေးကလည်းလှတယ်။အဲ့ဒီဖြစ်တဲ့အတွက်ကျွန်တော်တို့ကဒီရတာဆိုကျွန်တော်တို့တန်ညာဒီကိုအရင်ညစ်ထားတန်ညာလေးတွေနော်။တန်ညာလေးညစ်ထားတယ်။တန်ညာလေးညစ်ထားတယ်နော်။ဆက်ဆက်ရတယ်လုံးဝဒီလိုလေးတွေလုံးဝဆိုင်လို့ဒီလိုဟုတ်ပြီhealthy လည်းဖြစ်တယ်နော် healthy လည်းဖြစ်တယ်ဘာဖြစ်လို့အစီလည်းကြော်မပါဘူးနော်မပါရတော့ဒါကျွန်တော်ကျန်းမာရေးနဲ့လည်းညီညွတ်တယ်တော့အရသာလည်းစားလို့ကောင်းပါပါနော်โอเคဒါနောက်ဆုံးအနေနဲ့ကတော့ကျွန်တော်တို့ဟင်းကတ်အရွက်လေးထည့်မှာဖြစ်ပါတယ်ဒီဟင်းကတ်ဝေးချိုင်လေးထည့်လိုက်မယ်ဆိုရင်အနံ့အရန်ဝှက်တော့ဝါရှင်ဆက်ကိုအနံ့ရတာနဲ့ပြေဆုံးတယ်ရှင်ဆက်ရေခွဲရပါပြီဒီဟင်းလေးကတော့ကျွန်တော်ရဲ့ကျေးဇူးလေးကျွန်တိုင်းနေတောင်းဆိုတာကြားပါပြီဒါကတော့ကျွန်တော်ဒီနေ့နေထုတ်ကမ်းနေတာဖြစ်ရတာကို share ကျမ်းမာရေးလို့လည်းညီညွတ်တယ်ဟိုမဆီပါโอเคပါအခုဒီလိုစောက်ကြည့်ရတဲ့ကျေးဇူးအများကြီးတင်ပါတယ်နောက်လည်းစိတ်ကူးပေါက်ရစိတ်ကူးတဲ့ရှောက်ချက်အောင်ဖြစ်တဲ့အတွက်ဆက်လက်စောင့်ကြည့်ပေးကြပါဦးเนาะ